tu NBA. Global ဆိုရင် Play Store တွေပါပြီသား Global မပါဘူးဆို Play Store မပါဘူး COC ကစားခြင်းရလို့ပါလေ Google ရေထည့်ခိုင်းမြန်မာနိုင်ငံက Gmail သုံးခြင်းလို့မဟုတ်ဘူး COC ကစားခြင်းလို့ Google ထည့်ခိုင်း Gmail သုံးခြင်းနဲ့လို့ဆယ်ရောင်းမှတရားမရှိဘူးဒါလို့ရင်ကျွန်တော်ကြည့်ပြီးပြီးဘာရှင်းလိုက်ထည့်ပေးထားတယ် MI မှာကြဒီကောင်နေလောက်ပဲတုံးရုံမယ်ဒီကောင်နေတုံးရုံမယ်နေတုံးချရပါတခြားဟိုဝေးပြီးဆန်းလို့ရအောင်ဟက်တဲ့ထဲအားကြည့်ပြီးပြီးဆိုတဲ့အထဲမှာထည့်ပေးထားအဲ့ဒီကောင်ရဲ့ဘာရှင်းက6ဆိုတော့တစ်ချက်တစ်ချက်ကြည့်လိုက်မယ်ကောင်ဘာရှင်း 6.0.1 အဲဒါဒီမှာ 6.0.1 GB ဆိုတာရှိတယ်။အဲကောင်တတ်ထည့်လိုက်ရော။အဲဒါ GB ပြီးတော့အရင်ဆုံးအရေးကြီးတဲ့ကောင်လေးကိုကျွန်တော်ပြောပြမယ်။ Google Account Manager အရေးကြီးရယ်ပြီး Google Server Framework အရေးကြီးရယ်ဒီနှစ်ကောင်ရှိမှအကောင့် Login ဝင်လို့ရမယ်။ပြီး Play Service ဆိုတာ Play Store နဲ့ချိန်တာ။ Play Store သုံးရင် Play Service ပါရှိနေမှာရ။ပြီးတခြား Play ဆိုင်နဲ့ Gmail တွေပါရှိနေမှာ။အဲ့တော့အရင်ဆုံးဒီနှစ်ကောင်ကျွန်တော်အရင်ဆုံးတွင်းပြီးပြီးတတိယအရေးကြီးဆုံးဒီကောင်တော့ဒီကောင်ကိုတွင်းမယ်ပြီး context တွေပါပြီးပြန်ရောက်ချင်းတော့ context sizing ကိုတွင်းထားပါဒီနောက်ဆုံးမှာ Google Play Store ကိုတွင်းမယ်ဒီကောင်နေတွင်းရင်မပေါ်ဘူး icon မပေါ်အဲ့တော့တွင်းပြီးမပြီးမသိဘူးဒါရီအကောင်တွင်းပြီးတော့မှဒါရီအကောင်တွင်းပြီးတော့မှဒီကောင်တွင်းလိုက်ရင်ဒီကောင်ပေါ်လာပြီဆိုတော့အကောင်လုံးပြီးပြီဆိုတော့အတိတ်ပဲတက်ရတယ်အဲ့တော့ဒီ define လုံးကို phone နဲ့ကိုထည့်မယ် never like ချိန်ရမယ် before the blue internet လေးပဲထည့်ထား Android 7မှာအဆင်ပြေလို့ရှာတယ် Android 7 Android 7 folder လေးပါ GPD 7ဆိုရင်ဖုန်းပြန်ဖုန်းဖုန်းပြီးခဏလိုမျိုးအစင်လိုက်လိုက်တွင်းမယ်ဆိုရင် GPP တောင်းမန်နေဂျာရေးတွင်းလိုက်မယ်ဆိုအနောက်ဆိုအမန်ဂျာချစ်ပြီးအကောင့်မန်နေဂျာserverဖရိမ်ဝါဘီ play service ဆိုဒီကောင်းနဲ့ update ထားမထွက်တော့ဘူးလားဒီ version နဲ့ဒီ version နဲ့ update ထွက်တယ်သူ version လိုက်ပဲ update ကြတော့ဒီ play service တွေပါပဲ update ဖြစ်သွားမှာကောင်းမှန်ကြလို့ခုန service framework ကြသူပါရှင်းလိုက်ပဲ update ဖြစ်တာ play store service play store update ဖြစ်တယ် play server update ဖြစ်တယ်ဘယ်လိုပြန်ဆွဲရမလဲအဲ့ဒါတူ update လောက်လာအင်တာနက်ချိန်တယ်ဆိုတော့သူ update လောက်လာပြန်ဆွဲရမှာလို့လေးစားပြီးကတော့နည်းနည်းကြာတယ်။ Facebook ပြီးရင်ဒီကောင်ကြာဆုံးပဲ။အဲ့ရတော့သူနေကြပါ့။ဟုတ်တယ်။စီယူစီတမား။ဟုတ်တယ်။စီယူစီ။အရင်တော့အဲ့နေကိုမတိခင်လူတွေတော့အဲ့လိုသူကဟို Google Installer ရှိရလေ။တွတ်တူ download ဆိုပြီးတွင်ပြီး။အဲ့တခါတွင်းလိုက်တခါပတ်စံကုန်ဒီကောင်တအောင်လုံးရှိနေလာနဲ့တွင်းပြီးရုံဒီကောင်နေအကောင်တွင်းပြီးရနဲ့ဖုန်းကိုရီပူချပေးရမယ်ပြန်တက်လိုက် Play Store ဖွင့်ပြီးအကောင်ရိုက်တယ်
Play Store ပြီးရင်ဒီ Google Search ဒီကောင်လေးတွင်းလဲရတယ် Search Bar လေးပေါ်ရင်ပေါ့ Gmail ဘာလဲတွင်း Gmail ဘာလို့ Play Game တို့ဘာလို့တော့တွင်းလိုက်လို့ရတယ်ဒါမှ Play Store နေပြန်ဒါဝင်ပြီးလိုက်လို့ရတယ်အဲ့ကောင်ကြာ Gmail လို့ Play Game တို့ဘာကြာဘာရှင်းမခွဲတော့ဘာရှင်းခွဲတဲ့ကောင်တွေပဲဒါစုပြီးတာรีบูทครับโTWRP ဆိုတော့ Yoyo Recovery မဟုတ်ဒီကောင်ထွင်ထားတဲ့ Recovery Yoyo Recovery နေဆို Yoyo Zip File သူ့ရဲ့ Official Zip File တွေပဲ Install လုပ်ရတယ် TWRP ကျတော့ထွင်ထားတဲ့ Zip File တွေပါ Install လုပ်ရထွင်ထားတဲ့ Zip File ကဘာလဲဆို Root File တဲ့ Zip File လို့ Myanmar File Zip File လို့သို့မဟုတ် Custom Run တွေပေါ့ Mookie တို့ CM14 တို့အဲ့ကနေကျထွင်ထားတဲ့ Zip File ပေါ့ထွင်ထားတဲ့ Zip File ကျတော့ထွင်ထားတဲ့ Recovery နဲ့မှာ Fitting သွားဖြစ်တာတက်ချပြီးပြန်တက်လိုက်ရင် security ထဲမှာခုနဟိုဇက်ပြားတို့ဘာလို့ permission တောင်းပေးလို့ပဲ play service ကို permission နေလိုက်ပေးလိုက်အဲဒါဆိုရင် error ကင်းတယ် play service ဒီမှာအမားကြီးပြနေလိမ့်မယ်တခု for app တူပါလေအဲဒါလေးပေးလိုက် play store နဲ့ download ဆိုရဲ error တက်တာပဲကင်းတယ် user room ရှိတယ်ထည့်လို့ရတယ် room ရှိလည်းရတယ်ဒီနေရာမှာနည်းနည်းကြာရင်သူ 3MB လောက် download ဆွဲတယ် checking info နေရာမှာသူလိုအပ်တဲ့ file download ဆွဲသွားတော့ Gmail account တစ်ခုရိုက်ကြည့်accept ပေးလိုက် so please do any send down ကြည့်ညမှာလည်းနည်းနည်းကြာတယ်ပထမစတောင်းတောင်းရင်းအကောင်ကြာတယ်ပြီးနောက်ပိုင်းဒေါင်းနိုင်မြန်သွားတယ်ဒေါင်းတော့ဒေါင်းလိုင်းစွဲတဲ့ကောင်လေးတဖို့လာတယ်စွဲတဲ့ကောင်က connection speedเนี่ย66กิโลไบต์ครีสโตตะแกอลอมไม่รู้ติจริงตะคุกๆดาวน์จีไล่ปฐมดาวน์ดาวน์จริงส่วนจ่ามั้ยแล้วตะคุกถัดดาวน์เนี่ยเมียนไล่แล้วตะคุกดาวน์
ဒီနေရာမှာသူလိုအပ်တဲ့ file define သူဆွဲနေ။အញ្ញံဒီက100ကျော်တက်နေ186အဲ့ကောင်ပါလေကြည့်ပြီးပေါ့ Google ပေါ့ဟုတ်တယ်အဲ့ room လို့လား room လို့ဒီတိုင်း install ရော channel room လို့ပေါ့ဆိုရင်တပြင်းနောက်တဲ့ play game တွေပါထပ်ဆွဲကြည့် then not applying ကြတော့ရူပေါင်းပါကြာရူပေါင်း then not applying ပြင်းချင်းမနေဘူးဘာရှင်ဘယ်လောက်လဲ MI ရဘာရှင်ဘယ်လောက် before i me for i လောက်ဟာ unlock ဖြစ်ပြီးသားအဲ့တော့အခုလို့မို့ TW ပြီးဘူးလိုက်ပူပြမှာ super user safe fine flat ရောခုနက back fine နဲ့ check နေပြီးဖွင့်ပြီးလိုက်ဒါဆိုရင် play game လို့ရရှာကြည့ချစ်ချင်းတန်ဆွဲရိုက်ခဏလို့မကြတော့ဒီဗီဒီယိုဒီမှာရပ်